င့်ကြည့်ရလဲပင်မဲလိုက်တာရှင်ဟိုဟာလုတ်လိုက်ဒီဟာလုတ်လိုက်နဲ့ငင်းချောက်ဝယ်ပါဆိုရဲမျိုးဝယ်ငင်းချောက်ဝယ်ရင်သူ့ကိုကျွေးရမှာရမွေးရမှာဘာမလို့ရမှာလဲဟာဟာရှင်းတော့ဝေးတာပဲဒီမှာတနိုင်ငံအလုံးတုံးနေတဲ့ငင်းချောက်ကိုမောင်းတဲ့မြေဩစာကိုပြောတာရှင်ရည်ကြီးထဲမှာပဲထက်တဲ့အပင်ပေါ်မှာပဲဖြန်းဖြန်းအမှန်တကယ်ကောင်းတဲ့ငင်းချောက်ရှင်စိတ်ချသေးတာမြင်ကြတဲ့မြေဩဇာနဲ့ရွှေဖြန်းအထူးအဖြစ်စေများ